ဒီ954ကြပြဆိုတာကကျွန်တော်စီကိုလွန်ခဲ့တဲ့အဲနှစ်ရက်ကကိုမင်းတင်ကိုကြီးပါနော်ကြပြဆရာဒရိုက်တာမင်းတင်ကိုကြီးကညလကောင်ကြီးကို message ပို့လာတယ်ကျွန်တော်လည်းညဘက်သိအစော်ကြီးမိတ်တယ်ဘူးညဘက်သထုံးတယ်ကိုကြီးတည်းကြီးဆိုတော့ message ထဲမှာ hi ဆိုတော့ကိုမင်းတင်ဘာညာအရေးကြီးရှိတယ်မသိပါနော်အဲစကားပြောလို့ရမလားတဲ့အရေးဖုန်းမဲလာပါနော်ဆိုတော့ဖုန်းဆက်လိုက်ပြီဆိုတော့အဲစကားပြောဖြစ်တယ်ပြောပြတော့မှ तू ကသူ2015ရွေးကောက်ပွဲတက်ဆိုင်ဒီ2020ကိုသူပို့ပြီးတော့အရေးကြီးတယ်လို့သူခံယူတယ်တဲ့ဒါဆိုတော့ဒီ2015မှာရှိတဲ့အချိန်တွေအားလုံးက2020မှာထပ်ပြီးတော့2025ဒီကိုကောင်းကောင်းပါသွားမှာပဲကျွန်တော်ဒီမိုကရေစီကအထိုင်ကျသွားမယ်အဲအဲ့ဒါကို तू ကောင်းကောင်းယုံကြည်တဲ့အတွက် तू တခုခုတော့ तू လုပ်ပေးခြင်းတယ်သို့တော့ तू အနေနဲ့ပံ့ပိုးဖို့တကြတော့ငွေအားအနေနဲ့ဆိုလို့ရှိရင် तू ဟိုပမာဏတစ်ခုတော့ကျတော့ तू ဟိုဒီကြံရလေးတစ်ခုနဲ့ပေါ့နော်အထောက်အကူဖြစ်မလားပေါ့ဒါဆိုတော့ကျွန်တော်ကအွန်လိုင်းနေမှာအဲတော်တော်များလေးလံလုပ်ပေးမှုတယ်အဲလေလံမောင်းများစွာလုပ်ပေးမှုတယ်ပေါ့ပြောလို့ရှင်တော့ဆိုတော့ तू တကယ်တော့ तू အဲ့ဒါကို तू မကျွမ်းကျင်ဘူးပေါ့နော်လောလောမှာ तू မသိဘူးအဲ့တော့ဘယ်လိုလုပ်လို့ရှင်ပတ်စံများရနိုင်မလဲဆိုတော့ကျွန်တော် तू မိကုန်းတစ်ခုမိတယ်ဒီလေလံရသမျှအကုန်လုံးကအကုန်လူမာလားအကုန်လူမာပါတပြားမကျန် तू အကျိုးစီပါလုံးမပါဘူးโอเคအဲ့ဒါလုပ်ပေးပါမယ်အဲနောက်တစ်ခုကတော့ကျွန်တော်တို့ဒီဟာပေါ်မှာဘာမှပါဝင်ပတ်သက်မှုရှိပါနော်ဆိုလိုတာကဒီအရေးတွားပြီးကျွန်တော်ချဲလဲမှာမဟုတ်ဘူးအဲ NLD ဘိုးအောင်နိုင်ရေးတို့ကိုတခါတည်းပေးလိုက်မယ်တို့ဘာတို့ကြရလို့ဆိုတော့ကိုမင်းကကိုကြီးကိုယ်တိုင်ကအဲ့ဒါကိုလလိုလလနဲ့လလိုချင်ချင်းနဲ့ပြောတဲ့အတွက်ကျွန်တော်တို့ကတဘောတူညီချက်ရတဲ့အချိန်မှာကျွန်တော်ကနေပြန်ပြောတယ်သူကိုကိုမင်းထင်တကယ်ကိုလေးစားတယ်ဘာလို့ဆိုတော့ကျွန်တော်သာဆိုရင်ဒီသိတာမှာကျွန်တော်ဆိုရင်မလုပ်ရဘူးမပေးရဘူးဒါနှမျောမှာပေါ့နော်ကိုမင်းထင်ကတော့အဲ့လိုမခံယူပါဘူးသူမိငန်တဲ့တားထဲမှာသူတေးချာတမိုးရှိရှိနဲ့ထထားတဲ့ပစ္စည်းတွေသူရဲ့အမှုပညာပစ္စည်းသို့တော့ဒီနေ့အခုချိန်မှာလိုအပ်ပြီးထင်လို့ဆိုပြီးသူကလေးလံတင်တာဆိုတော့ကွန်မတီရဲ့အားလေးစားပါတယ်ဒီဟာကိုကျွန်တော်အကောင်းဆုံးပြောင်းလုပ်ပါမယ်ဒါပေမဲ့ကွန်မတီကဒီဟာကိုကျန်းကျင်းစေးပေါ့နော်တတ်မှတ်မယ်ပေါ့တတ်မှတ်တဲ့ခါကျလို့ရှိရင်ချန်နယ်ဘက်50လေးခေတ္တက54လေးပေါ့နော်54လေးနဲ့တတ်မှတ်မယ်ပေါ့အဲ့ခါကျတော့ဟိုကโอเคရတယ်သို့တော့ဒီ54လေးမှာဟိုထပ်ပြီးတော့ဟိုဘယ်လောက်ရမလဲဆိုတာကိုကွန်မတီနဲ့လည်းဆိုရင်အများရပါမလားပေါ့နော်အဲကျွန်တော်ကွန်မတီကျွန်တော်အတွေ့အကြုံရတော့ကျွန်တော်300တော့ကြုံမယ်ကျွန်တော်ရဲ့ဒီလေလံအတွေ့အကြုံပေါ့နော်ဆိုတော့ဘယ်လောက်အများကြီးကြုံမလဲတော့ကျွန်တော်မသိသေးဘူးဒါပေမဲ့ဒီကြတော့တရားကြုံမယ်ပေါ့နော်ကိုမင်းကโอเคတဲ့ကျွန်တော်ဆက်ပြီးတော့စောင့်ကြည့်ရတာပေါ့ဆိုတော့လေလံလည်းစတင်လိုက်ရောပထမမနက်မှာတော့ like share အများကြီးရလာတယ်ဒါမနည်းလည်းကင်းကြော်ကြော်လောက်ထိကို like share ပဲများပြီးတော့ကြံငင်းစင်50လေးမပေးသေးဘူးမပေးကြသေးဘူးပေါ့နော်အားလုံးကတော့ကြည့်နေကြသေးတယ်ဒါပေမဲ့ညနေတော့မှ50လေးတင်းကြောက်စပေးတယ်ဒီစပေးလာရနေပြီးတော့တချို့တွေကကြတော့ဟိုလေလံဝင်ဆွဲတယ်သူတို့ဟိုမသိစေချင်ဘူးမသိစေချင်တာကြတော့တချို့တော့ဟိုပေါ့နော်လူသိမခံရတာမျိုးရှိအကြောင်းမျိုးကြောင့်ပေါ့ဟိုဟိုနာမည်မကြီးကျင်တာမျိုးရှိကောင်းရှိမယ်တချို့ကကြတော့အဲ့လိုမျိုးဘယ်နောက်ကွယ်နေမှာမိုးကျင်တာရှိမယ်သို့တော့လေလံဆွဲတဲ့သူတွေအားလုံးရဲ့ရာဇဝင်လို့တော့ကျွန်တော်ကအရင်ဆုံးလေ့လာတယ်ကျွန်တော်ကလေလံပေးတိုင်းကိုကျွန်တော်လက်မခံဘူးဒါဆိုဟိုလူစိမ့်နေတဲ့မှာကျွန်တော်ဘယ်သူမှမကြုံသိမှာမဟုတ်ဘူးဆိုတော့အဲ့ဒါကြောင့်ကျွန်တော်စီကိုလေလံဝင်တဲ့လူမနေပြောင်းကျွန်တော်ကနောက်ခံ background ကျွန်တော်လိုက်ကြည့်တယ်သူတို့ရဲ့ link card တွေတောင်းတယ်သူတို့ရဲ့တကယ်အလုပ်ကဘာလဲကျွန်တော်မေးတယ်ပြီးတော့မှတေချာပြီးဆုံးကျွန်တော် post တင်တာပေါ့နော်အဲ့ဒီမှာအခုလက်ရှိမှာလေလံဆွဲတဲ့သူတွေက3ပုံ2ပုံတော့ကတော့ကျွန်တော်သိတဲ့လုပ်ငန်းရှင်တွေပဲကျွန်တော်ကလည်းမိတ်ဆွေများတာဘူးဆိုတော့ကျန်တာတွေကတော့ကျွန်တော်အဲဒီလေလံတင်တော့မှသိတဲ့သူတွေပေါ့နော်အဲဒီကမှတချို့ကကျတော့လူငယ်တွေပါတယ်တချို့တွေကလူကြီးပိုက်တွေပါတယ်ဒါပေမဲ့အဲတတော်များကတော့ဒီဟာကိုတကယ်တပ်ပိုးထားပြီးတော့ဟိုမြန်လို့လို့ဆွဲကြတာပေါ့နော်ပထမဆုံး54ဒင်းကနေဆလာလိုက်တာဒုတိယတစ်ခေါက်မှာ63ဒင်းနောက်တစ်ခေါက်မှာ82ဒင်း83ဒင်းကနေ80 80ကနေပြီးတော့85 80ကနေ90 90ကနေပြီးတော့95လားမသိပြီးတော့မှ100 100ကနေပြီးတော့130 105ဒင်းလားမသိရှိသေးတယ်ဒီမှာ130နေပြီးတော့မှာပဲ120နေပြီး150ပြီးသွားတယ်အခု200နေကြီးအခုအချိန်မှာ220ရှိနေပြီဆိုတော့မစိုးပါနော်ဝါးပေါ့ဆိုတော့တကယ်တမ်းပြောရမစရင်ဒါအင်တာဗျူးရှိပါလေကျွန်တော်တစ်ခါဖြေဘူးပါပြီအဲကျွန်တော်ပို့စ်မှာလည်းရေးဘူးပါပြီဒီဒါက320ဒီရလောက်အောင်တန်တဲ့အမှုပညာပစ္စည်းလားပေါ့နော်အဲ့ဒါအများကြီးတန်တယ်ဆိုတာကိုသူတို့သိလာပါပါတန်နေဆိုတာကတော့တန်ကြီးအောင်ကျွန်တော်ကဖျက်ရတာမဟုတ်ပါဘူးတချို့ပစ္စည်းတွေကတန်ကြီးမရှိဘူးတန်ကြီးမရှိတာဟာဘယ်တော့မှပြင်မရလို့နော် one and only ဥမာကြောက်ပွင့်တစ်ပွင့်3000ကျော်တယ်2000ကျော်တယ်ဥမာ locket ဟာ3000ဟာ3000 locket ဒါလောက်ပဲပြီးရင်ကျွန်တော်တို့နောက်10000ကျော်ပြောက်သွားပြီဒီလူဆွဲတာ3000ဆိုတာကျွန်တော်ကောင်းမှမရှိဘူးသူလည်းဒီ3000ရေးသူ့ကဘာမှလည်းဘယ်သူမှသူ့ဟာ3000လည်းပြောမှာမဟုတ်ဘူး3900လည်းဆိုလည်း3900လည်း locket ရှိလို့ကဘာမှနာမည်ကြီးပြီးတော့လူကြိုက်များပြီးထင်ရှားနေတဲ့ပုံကိုဘယ်တယောက်ရှိလဲကျွန်တော်လည်းညှို့ထုတ်ပြပြောမှမရှိဘူးဟာနော်စိန်ကြောက်ကောင်းတယ်လက်ခံတယ်ဒါပေမဲ့အဲ့ကြောက်မြက်လေဆွဲတွေဘရက်တွေတိမ်မောင်းတောင်းချီပိုင်လို့အဲ့လူကိုဘယ်သူလေးစားတာရှိလဲမရှိဘူးဒါပေမဲ့
กบ้าจ่อปกโกเลยบ่ฮู้กบ้าก็ลีซ่าได้กบ้าข้องส่องนี่ก็ต้องลีซ่าได้อนุทมีเดียวเยอนุปัญญาเลยยา one and only เนาะสรอกดีตําโบตะเกยปี้ได้อยู่เนี่ยไม่อยากอยู่มาบ่สรอกจนก็รออยีบาเลยจนกูโพสต์ได้มาเลยอยีบาเลยจนมนาโลဖြစ်ပါတယ်ဘာဆိုကိုလိုချင်တာဟုတ်ဒါအယူသားလုံးခံတာပါဒါပေမဲ့လေတကယ်ရတဲ့သူတွေကတော့သူတန်းစင်ကြီးဆက်ဒါကိုတကယ်ကိုဂုံယူစွာနဲ့เนาะသူရဲ့မိတ်ဆွေကြီးဈာထဲမှာသူရဲ့အတိုင်းဝိုင်းဈာထဲမှာသူရဲ့ပတ်ဝန်းကျင်မှာအမြဲတမ်းမျိုးစင်မျိုးဆက်ဂုံယူနေရမယ်ဟာဘာမှမမြင်နိုင်ဘူးရှင်းရှင်းလေးပဲကျွန်တော်ဥပမာတစ်ခုပြောလိုက်တော့အရင်ရိုးရှင်းဆုံးပဲကျွန်တော်ဗိုလ်ချုပ်ခစ်ကဗိုလ်ချုပ်အောင်ဆန်းရေးခဲ့တဲ့ပဲကျုံနဲ့နေများစားလို့ရရင်စားခြင်းလေကြည်သွဲစားရွက်လေးဘယ်သူပိုင်ဆိုင်မှုရှိလို့ပြလိုက်မှထထားတယ်ဒီစားရွက်တူတူလေးနော်အဲ့ဒီစားရွက်ကစလုံးဗိုလ်ချုပ်လည်းကြီးကအခုနေတိန်ဘလောက်တန်မလဲတကယ်ရာရောင်းမယ်ဆိုဘယ်သူဘယ်သူလက်ထက်မှာမရှိအခုဟာစကလုံးပေါင်း103လုံးပါသူကဗျာမရေးခင်မှာကွာသူဟာကဗျာကိုမကျွမ်းကျင်ပါဘူးဆိုပြီးတော့အယူသားဆုံးနှိမ့်ချပြီးဝေခမ်းတာဘလောက်များကျွန်တော်နှလုံးသားထဲမှာပျော်ရတယ်နော်စကလုံးနေအတိုင်းမှာသူကဟိုအထိပ္ပယ်သူ့ရဲ့ဟိုဉာဏ်ပညာရဲ့သူ့ရဲ့ချင်းချင်းတရားရဲ့အားလုံးကသူ့ရဲ့နှုတ်ထွက်ပေါ်သူ့ရဲ့စာတွေရောအကုန်လုံးမှာပါတယ်။မေစုကိုကျွန်တော်အပြင်မှာပုံကိုရေးရအတွေ့ဦးတာ4 5ချိန်နဲ့မနေပါဘူး။အားလုံးကလည်းတွေ့တိုင်းမှာတော့ကျွန်တော်တို့ကစကားပြောပြတာမဟုတ်ပါဘူး။သူများကပြောတာနားထောင်တာကိုဘေးနားထောင်နေစင်ပါ။ဒါပေမဲ့သူပြောတဲ့နှုတ်ထွက်တိုင်းဟာတာဝန်ယူမှုရှိရယ်။သူများကိုနင့်နာမပြောဘူး။စကားလုံးတိုင်းကသူကဟိုဘယ်တော့မှအမားရှာလို့မရအောင်သူပြောနိုင်တယ်။ကျွန်တော်တို့ကသူတတိအရင်ကတ်တယ်။အခုဆိုရှင်စာရေးထဲမှာလည်းတတိအကတ်နော်သူဟာယူသားစွာဝန်ခံတယ်ပြီးတော့မှသူ့ရဲ့ရှင်နဲ့ခံစားချက်ကြပြဆိုတာတကယ်တော့သူတို့ရဲ့ဟိုနှလုံးသားတွေကနော်တကယ်ကိုသူပြောလိုက်တဲ့အားလုံးဟာတကယ်တော့ကျွန်တော်တို့တွေဒီအာနာရှင်စနစ်အောက်မှာစနစ်ဆိုးအောင်မှာကျွန်တော်တို့တွေတော်လန့်ခြင်းကြပြနဲ့တော်လန့်ခဲ့ကြတာနော်အဲ့ဒါကြပြဆရာကြီးတွေခေတ်ဆက်ဆက်နိုင်ငံခေါင်းဆောင်မဟုတ်ဘဲနဲ့လေဒီကဘာပေါ်မှာရှိတဲ့ဟိုစစ်ဆိုးရတွေအုပ်ချုပ်မှုဆိုးတွေအောက်မှာတော်လန့်ခဲ့ကြတဲ့ကြပြဆရာမန္တမြဒီလိုကြပြားလေးနဲ့တော်လန်ခဲ့ရတာဆိုတော့မေစုကဒီဟာကိုနားလဲအောင်ရှင်းပြပေးတာဒါပေမဲ့အဲ့ဒါယူတက်မရမှာအောင်ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ပရိသတ်ကြီးတွေက like and share လုပ်ပြီး YouTube channel မှာလည်း subscribe လုပ်ပြီးအားပေးခဲ့ကြပါအောင်เนาะပရိသတ်ကြီးတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်